ဒေါ်နယ်ထရန့်နဲ့ကင်ဂျုံအန်ကြားထိပ်သီးဆွေးနွေးပွဲကိုအမေရိကန်ဘက်ကဖျက်သိမ်းလိုက်ပြီးမဲ့မြောက်ကိုရီးယားကသူပေးထားတဲ့ကတိတိုင်ဖြည့်ဆည်းခဲ့တဲ့ဆိုပြီးရုရှားသမ္မတဗလာဒီမာပူတင်ကကြေညာပရင်းနေမှာပြောလိုက်ပါတယ်ပြည်သစ်သမ္မတအီမန်နျူရယ်မက်ခရွန်နဲ့အတူပူတွန်းကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာမစ္စတာပူတင်ကမြောက်ကိုရီးယားကောင်းဆောင်ဟာသူပေးထားတဲ့ကတိတိုင်နျူကလ িয়ার လက်နက်ဆက်သတ်ထုတ်လုပ်တဲ့လှိုင်းကူတွေနေရာတွေကိုဖောက်ကွဲဖျက်ဆီးခဲ့တယ်လို့ဆိုပါတယ်ဘာတမ်းပီရှုတ်နာချူမစနိုနတိုရှုတ်တမ်ကင်ဂျုံအားဟာသူပြုတ်တင်ဂရိပေးထားတဲ့အတိုင်းပဲအားလုံးကိုလုတ်ခဲ့ပါတယ်။မြေအောက်လှိုင်ကူတွေနျူကလ িয়ার စမ်းသတ်တဲ့နေရာတွေကိုဖျက်ဆီးခဲ့ပါတယ်။ဒါတွေကိုမြင်ပြီးရောအမေရိကန်ပြည်ထောင်စုကထိတ်တူးဆွေးနွေးပွဲကိုဖျက်သိမ်းတာကျွန်တော်တို့ကြားရတာပါပဲ။မြောက်ကိုရီးယားဟာရန်လိုမှုရှိတယ်ဆိုပြီးဒေါ်နယ်ထရန့်ဟာကြာသပတေးနေ့မှာကြေညာချက်ထုတ်ပြန်ခဲ့ပြီးစင်ကာပူမှာဇွန်လ၁၂ရက်နေ့မှာတွေ့ဆုံမှုဆွေးနွေးထားတဲ့ထိတ်တူးဆွေးနွေးပွဲကိုဖျက်သိမ်းခဲ့ပါတယ်။ပြည်သစ်သမ္မတမက်ခရွန်ဟာဆီးရီးယားနဲ့ယူကရိန်းအပါအဝင်ရုရှားတို့ပါဝင်တဲ့နိုင်ငံတကာအရေးတွေကိုဆွေးနွေးဖို့မစ္စတာပူတင်နဲ့စိန့်ပီတာစဘတ်မြို့မှာတွေ့ဆုံခဲ့ပါတယ်။ Нужно быть оптимистами, нужно стремиться к урегулированию. ကျွန်တော်မကြသေးခင်ကနိုင်ငံတကာအမှုလူစွမ်းရင်အေဂျင်စီရဲ့ညွှန်ကြားရေးမှူးချုပ်နဲ့တွေ့တော့သူကအီရန်ဟာသူ့တာဝန်တွေကိုဖြည့်ဆည်းနေတယ်လို့အတည်ပြုပြောပြပါတယ်။အီရန်ဟာစာချုပ်ပါဂရိကဝတ်အတိုင်းလှုပ်ဆောင်ရမယ့်ဝတ်တရားတွေကိုဖြည့်ဆည်းနေတယ်ဆိုရင်မေးစရာမေးဖို့ကဒီသဘောတူညီချက်ကိုဘယ်အခြေခံနေပေါ်မူတည်ဖြည့်ဆည်းနေတယ်လဲဆိုတာပါပဲ။ဆီးရီးယားအချက်အလက်တွေနဲ့ပတ်သက်ပြီးရုရှားအနေနဲ့ပဋိပက္ခမှာပါဝင်နေသူတွေအားလုံးကြားအပြုသဘောဆောင်တဲ့တွေ့ဆုံဆွေးနွေးမှုကိုဖန်တီးရမှာလှုပ်ရှားရှိတာကိုအကုန်လှုပ်သွားမယ်လို့လဲဆိုပါတယ်ကျွန်တော်အမြင်ကတော့အကျိုးဆက်တွေကစိုးပါတယ်အီရန်နဲ့သဘောတူညီချက်မှာပြင်သစ်နဲ့ဥရောပတစ်ခုလုံးကြီးညွတ်ညွတ်နဲ့စာချုပ်ကိုဆက်လက်ဆောင်နိုင်စေချင်ပါတယ်ဒါရီအကုန်ပြစ်ဖို့တော့မလွယ်ပါဘူးရုရှားဘက်အချမ်းကတော့တစ်ဖက်သက်ပိတ်ဆို့အရေးယူမှုတွေကိုဘယ်တော့မှလက်မခံပါဘူးရုရှားအနေနဲ့တကူတော့ပိတ်ဆို့မှုမပြုလုပ်သလိုအဲ့ဒီလိုတကူတော့လုံရက်ကိုလည်းမလိုက်နာပါဘူးဆိုရင်ပလီဂိုနီယာနုပိုစလီအတောမိုစလီရှလီအဘတ်မီနီတေစတေချူဆာစတရန်စီယနိုစတတ်